Along with Mingalava, White Family Marinama, Pianle Joso Lai Bare, Jonotini, Shimpia Pime, John Yaligado, Jonodo, Demoga, Indonesia, Drama, Indonesia, Pondown Drama, Echema, Akunyani, Gramniani, your meal life, no? Jonodo Okuga, Kua, Tau, Trabi, on the set Choyani, Pondown Drama, no? Patama Akuro Tuga. General Jinsu Bono, China Jinsu ma Quanteme, China Jinsu ma Quanteme, Pirosi, Genoa, Papua New Guinea Mabono, Papua New Guinea ma, Pusa Macmabono, Pusa Mamadua, the charge and Lome Bono, I know go ETA Lammy Bono, distant to good Lammy abo, distant to good Lammy, the Pion as a Chinese Twamen, as a Chinese Twapido, General Jinsu, Penny Yamato, idiot Lamida. I look at a Yibo Chinimu, Tajaro to a Mian to a kind of honor to a Hobagani Bio, General maybe or Chajan to Lampobo. I look at Mian to a kind of Hamijano, Genoru, Genogado, upon Commodare Mao, Genoye, Commodare Margino, Patetales or the Maga, Podupo, no? Podupo Legino de Chateta by Geno Podupo, Genoru, Podupo, Alue, Genoru, distant shab, no? Distant shane, Tato General Dramaga from Poa so Shambono, Tato to Boga, Genoa, Jinsu Bono, J-I-N, Jinsu Bono, J-I-N, Side of you, Bono, Jinsu, China. I'll be with one, the Apolima, Pali, Nayla, so. The Bolima, calculate upon the Muli, not to a Piata Bale, calculate only to element. Genova, Fronga, Peles of Fronga, Sushambono, Duga, Jinsu Bono, I don't know what he calculate upon the Muli, bono, calculate later. Calculate maybe I was on to about a high piales or test down to a high piva, no? To a testanga, testan to go, lawless or 782, no? I go to Lanjoni to sweat harbor, no? Sushan, if you no, I could associate China Sushan, no, Nimbo Sushan, no, to run if you to deal with sweater, no, to run if you to automatically sweep it high, no. I look sweep it at a camera. I don't know, Kanima Genodoga, Palau Leather Dwak 781, Konia, she said, Namaivana. I don't know, Chini, you jealousy, Genoa, Blue Amalan, so in Genoa, Caminio, go 8 hill at Tamabono, a DJ W, 782, Konia, she said, Nishi, Drapio Genoa, Ajaloshi, a semi bono, Pajanes or Diosa, Genoa, go to K, manually sweat harbor, not to automatically sweat harbor. Go Tasway and 2 dele, she 9 2 dele, 2 Lanjang dele, 2 9 hour, Tabi Milo, a Digaga, Lanjang, 2 ni, John Mowley, no, Genoa, she wallow she, Genoga, what pit up, no? Gole, impression town our Danu Jajana, Lopela, Lesoro, 782 Luhamu Jarojanoa, she yabo, no? Tazo, Genoa, this town, Lopela, Genoa, she ya, the other year, Genoa, Sushan do. General, so she do Jinsu, distant to go a shea, no, without doing shea, every speed, Mimiti every speed, Demoga, Aku, D. Palaconishima, Palaconishima solution, Demoga, Sunday nest at Tonjati toy. Time, every speed child 12.5, no, I don't, Blue or distant to go a shea, distant to go a General. Shea, a descent to go shea, shea, a banana no, 3.5 nebono, every spin nebono, every spin is silent to a bayam, 64 hours, streaming diet, Chaucer, Lina, a streaming diet Chaucer Lina, take young forever, no, take young for 24 hours, 1 day so, Asa 24 bono, Asa 24. That solution, by solution, 2 day, 2.66. Yeah, I 2 day, what piano.
ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကနောက်က date ကို hour ပြန်ပြောင်းချင်တာဟုတ်နော်အဲ့တော့ -2 အဲ့တော့ကျွန်တော် 0.66 ကိုကျွန်တော်တို့ကဗာလဲဆိုတော့ hour ပြန်ပြောင်းမယ်ဒါကြီးက 0.66 က date ဖြစ်နေရ hour ပြန်ပြောင်းတော့ဘာဖြစ်လဲဆိုတော့24နဲ့ပြန်မြောက်24ဒါဆိုလို့ရှိရင်ကျွန်တော်တို့တွားမဲ့ဟုတ်စာကကျွန်တော်တို့ကသူ့ကိုအလွယ်တကူပြောလိုက်အောင်မယ်ဆရာ today เนาะ today နဲ့16နာရီ streaming time ကကျွန်တော်တို့အဲ့ဆိုလို့ရှိရင်ကျွန်တော်ပြောပြလိုက်အောင်မယ်သူက26ရက်နေ့ ETA မနေ့8နာရီထွက်ချင်တယ်ဆိုရင်ကျွန်တော်တို့က26ရက်နေ့28ရက်နေ့မနေ့8နာရီဆိုရင်2ရက်8နာရီကိုကျွန်တော်တို့က16ထပ်ပေါင်းเนาะ8နာရီ16 83 24မနေ့8နာရီကိုကျွန်တော်တို့ကနောက်16နာရီထည့်ပေါင်းလိုက်အောင်မယ်ကျွန်တော်တို့က24နာရီနာရီဆိုတော့ကျွန်တော်တို့ကမနေ့8နာရီကနေပြီးတော့ည8နာရီဆိုရင်12နာရီဖြစ်နေเนาะမနေ့8နာရီကနေည8နာရီဆိုရင်12นาရီဖြစ်နေပြီကျွန်တော်တို့ကတွားမှာ16နာရီတွားမှာဖြစ်တယ်အဲ့တော့ည8နာရီက16နာရီဖြစ်တော့12နာရီကို4နာရီထည့်ပေါင်းเนาะဒါဆိုလို့ရှိရင်ကျွန်တော်တို့က2400ပေါ့เนาะအဲ့တော့ကျွန်တော်တို့က26ရက်နေ့မနေ့8နာရီထွက်မှာဆိုလို့ရှိရင်ကျွန်တော်တို့က29 day 000 local time မှာကျွန်တော်တို့ဂျင်ဆူးကိုရောက်ပါမယ်ပေါ့เนาะဒါ average speed 12.5နဲ့ဒါလေးဒီဥစ္စာလေးကကျွန်တော်တို့အဲ့လိုမျိုးဆိုရင်အလွယ်တကူလေးပေါ့ပြီးဆိုရင် तू ကကျွန်တော်ဘယ်လိုထပ်ပြီးတော့တွက်ခိုင်းလိုက်လဲဆိုတော့အဲ့မှာတဲ့ဂျင်ဆူးကနေတဲ့ကျွန်တော်တို့တွားမယ်ပူစာမက်ပေါ့နော်ပပူနယူးဂီနီကိုဘယ်လောက်တွားမလဲဆိုတော့အဲ့တော့ကျွန်တော်က from port မှာကျွန်တော်ကဗာလဲဆိုတော့ဂျင်ဆူးပြန်ရေးပေါ့နော် JIN နော်ဂျင်ဆူးပြန်ရေးပြီးတော့ကျွန်တော်တို့တူပို့မှာပူစာမက် PUSAMUK ပူစာမက်မတွေ့တော့ဘာလို့မတွေ့လဲဆိုတော့ကျွန်တော်ပြောချင်တာကဒီ ပို့တူပို့ကကျတော့သူကအဓိကအဖြစ်mainly ပို့ပေါ့နော်ကျွန်တော်တို့က secondary ပို့တွေတောင်းတန်းအရန်ကျွန်တော်တို့ပို့အကြီးဆိုရင်သူကရှာဖို့လို့တိတ်ပြီးတော့မလွယ်ဘူးအဲ့လိုမျိုးကြလို့ရှိရင်ကျွန်တော်တို့ကကျွန်တော်ကတော့သူနဲ့အနီးဆုံးပို့ပေါ့နော်သူနဲ့အနီးဆုံးပို့ကိုကျွန်တော်က reference ယူပြီးတော့ကျွန်တော်ပြန် reference တွားရပါတော့သူနဲ့အနီးဆုံးပို့အဲ့တော့ကျွန်တော်ဘာကြည့်မလဲဆိုတော့ပပူနယူးဂီနီရဲ့ပူစာမက်နဲ့အနီးဆုံးနေရပါတော့အခုကဒါကြီးကကျွန်တော်တို့ပပူနယူးဂီနီပေါ့နော်ပပူနယူးဂီနီဒီနားလေးမှာကျွန်တော်တွားချင်တာဒီထဲမှာပေါ့နော်ဒါပေမဲ့ဒီနားတစ်ဝိုက်မှာအနည်းဆုံးဆိုရင်ကျွန်တော်တို့ဘာရှိမလဲဆိုရှင်အဲ့နာမှာဆိုရှင် Miranda ပေါ့နော် MARANDA ပေါ့နော်မာဒန်ဆိုတာကျွန်တော်တို့တွေ့လားမသိဘူးမာဒန်ကကျွန်တော်ပပူနယူးဂီနီဒီနေရာလေးမှာပဲเนาะမာဒန်ကျွန်တော်တို့တွားချင်တာဒီနေရာလေးပဲကျွန်တော်တို့တွားချင်တဲ့နေရာလေးကဘူဆာမက်ဆိုတာဒီနေရာလေးအဲ့တော့ကျွန်တော်ပြောချင်တာကကျွန်တော်တို့ဒီအနီးဆုံးဒီနေရာကိုကျွန်တော်တို့ကရှာလို့မတွေ့ဘူးပေါ့နော်ရှာလို့မတွေ့လို့ရှိရင်သူနဲ့အနီးဆုံးနေရာမာဒန်ကိုကျွန်တော်တို့ကရိုက်လိုက်အောင်ပဲပြီးဆိုရင်ကျွန်တော်ဒီအပေါ်မှာရှိရဲ့ calculate လေးကိုတစ်ချက်နှိပ်လိုက်အောင်ပဲဒါဆိုလို့ရှိရင်သူက distance ကိုထွက်ပေးလိမ့်မယ်3185ဒါဆိုလို့ရှိရင်ကျွန်တော်က3185ကိုဟာငါရှာချင်တာကမာဒန်ရှာချင်တာမဟုတ်ဘူးဘူဆာမက်ကိုရှာချင်တာကျွန်တော်အဲ့လောက်ကြီးစဉ်းစားကြရမလို့ဒီနေ့ဒီနေ့က distance ကတိတ်ဝေးမှလည်းမဟုတ်ဘူး3185ဆိုရင်ကျွန်တော်ကသူ့ကို3300ပေးလိုက်မှာပေါ့200လောက်တော့ကျွန်တော်ကခိုးလိုက်ရမှာပေါ့ဘာကြောင့်ကျွန်တော်200ခိုးရတာလဲလို့ကျွန်တော်ပြောတာလဲဆိုတော့သူကကျွန်တော်တို့ကိုဒဲဖြတ်ချတာပေါ့နော်ဒဲဖြတ်ချတယ်ကျွန်တော်ဂျင်ဆူကနေပြီးတော့မိုင်3185သူကဒဲဖြတ်ချတယ်ဒဲဖြတ်ချတာဆိုတော့သူကတော့ယာဒီဥတုအခြေအနေသူတိတ်တွက်မှာမဟုတ်ဘူးဘာကြောင့်လဲဆိုတော့သူကကွန်ပျူတာဖြစ်နေတာကိုကျွန်တော်တို့လူလိုမျိုး manual နဲ့တွက်တာမဟုတ်တော့သူက auto ဒဲဖြတ်ချတယ်ဒါပေမဲ့လို့ကျွန်တော်ကြတော့အဲ့လိုမျိုးဒဲဖြတ်ချလို့အဆင်ပြေမှာမဟုတ်ဘာကြောင့်လဲဆိုတော့ကျွန်တော်ယာဒီဥတုအခြေအနေကျွန်တော်တစ်ချက်ပြန်ကြည့်ရမှာပေါ့နော်ပြန်ကြည့်ရမယ်နောက်တစ်ခုကကျွန်တော်တို့တွားမဲ့နေရာရဲ့ area ပေါ့နော်ဒီ area ကိုကျွန်တော်တစ်ချက်ပြန်ကြည့်ရမယ်ပြန်ကြည့်ပြီးတော့အဓိကအဖြစ်ကျွန်တော်ရဲ့
sailing direction ကိုကျွန်တော်ပြန်ကြည့်မယ်နောက်တစ်ခုကအဓိကတခြားတင်မောရဲ့တွားတဲ့အများဆုံးတွားတဲ့လမ်းကြောင်းတွေပြန်ရွေးရမယ်နောက်တစ်ခုကဘာလဲဆိုကျွန်တော်ယာဒီရုအခြေအနေကြည့်မှာပေါ့တကယ်လို့မြန်မာကျွန်တော်ယာဒီရုအခြေအနေမကောင်းဘူးဆိုကျွန်တော်ဒီလိုမျိုးတဲဖြတ်လို့အဆင်မပြေဘူးပေါ့နော်ကျွန်တော်ကဒီ Taiwan Strait နားနေ Taiwan Strait east ဘက်ကနေဖြတ်မယ်ပြီးပြီဆိုရင်ဒီမှာလူစုံကျွန်းဘက်ပေါ့နော်လူစုံကျွန်းဘက်အခြေအနေကျွန်တော်ကတ်ပြီးတော့ဖိလစ်ပိုင်coastal ကနေဖြတ်ပြီးကောင်မှကျွန်တော်ဒီလိုမျိုးလာမှာပေါ့ဒါကြောင့်မလို့ကျွန်တော်ကဒီလိုမျိုးအခြေအနေမှာကြာတော့ကျွန်တော်ရဲ့ distance ကိုကျွန်တော်ခိုးလိုက်မှာပေါ့3185ကျွန်တော်တွားပေးလို့မရဘူးဒီလိုမျိုးကြာကျွန်တော်က3300ကျွန်တော်တွားပေးရမှာပေါ့ distance ကို3300ဘာကြောင့်လဲဆိုတော့ကျွန်တော်အဲ့ဒါတွားပြီးတော့3185ကိုကွက်တီတွားပေးလိုက်လို့ရှိရင်တကယ်ရာလူမကောင်းလို့ကျွန်တော်ကဖြတ်လို့ရှိရင် distance တွေတက်လာမှာပေါ့နော်အဲ့တော့ကျွန်တော်က company ကိုဘယ်လောက်ပေးရမလဲဆိုလို့ရှိရင်3300ကျွန်တော်ပေးရမှာပေါ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဂျင်ဆူကနေပြီးတော့ကျွန်တော်တို့ပူစာမက်ပေါ့နော်တကယ်တော့ကျွန်တော်တို့တွားချင်တာပူစာမက်ကိုတွားချင်တာနော်မာတန်ကိုတွားချင်တာမဟုတ်ဘူးဒါပေမဲ့လို့ကျွန်တော်တို့ဟာဒီပူစာမက်ကဒီလိုနေရာလေးပဲတိတ်မဝေးပါဘူးเนาะကျွန်တော်ကြည့်ပြီးတော့ပူစာမက်ကဒီအတွင်းလေးပဲဒါပေမဲ့လို့ကျွန်တော်တို့ကအဲ့ကပူစာမက်ကိုရှာလို့မရတော့တူနဲ့အနီးဆုံးပို့ကိုကျွန်တော်ရှာပြီးတော့တွားခြင်းဖြစ်တယ်ဒီဥစ္စာကကျွန်တော်ဒီပို့တူပို့ကဘယ်လိုအချိန်ဒီမှာအတုံးဝင်တယ်လဲဆိုတော့အခုဒီလိုမျိုးအချိန်ဒီမှာဆိုတူအတုံးဝင်တယ်ဒါကအခုကျွန်တော်ကပြန်ပြီးတော့ဗီဒီယိုရှင်းပြခြင်းဖြစ်ပါတယ်ဒါပေမဲ့လို့ကမ္ပဏီကနေပြီးတော့သူကျွန်တော်ကိုလှမ်းတောင်းတာကချက်ချင်းလှမ်းတောင်းတယ်ကျွန်တော်9မိနစ်ပဲစောင့်တယ်9မိနစ်လောက်စောင့်ပြီးသူပြန်ဖုံးဆက်တယ်ဒီလိုမျိုးအချိန်ဒီမှာဆိုလို့ရှိရင်ကျွန်တော်ကဒီပို့တူကို3ကို3မှာပို့အဆင်ပြေမှာပေါ့နော်ဒါပေမဲ့လို့တခြား navigation အတွက်မဟုတ်ဘဲနဲ့တခြား distance တွေပေါ့နော် distance တူပို့တူပို့ကို distance table တော့၎င်းတခြားမိမိတို့အတုံးပြုကျင်တာနဲ့အတုံးပြုလို့ရပါတယ်နော်ဒါပေမဲ့လို့ကျွန်တော်ကတော့ဒီအလွယ်တကူ distance table လည်းကောက်မရှားပဲနဲ့အလွယ်တကူကောက်ရိုက်လိုက်တယ်ပဲเนาะဒီ from ပို့ကဘယ်ကနေသွားကျင်တာလဲတူပို့ကဘယ်ကနေသွားကျင်တယ် via ပို့ဆိုတာကိုတစ်ဆင့်ကံပို့လိပေါ့เนาะတစ်ဆင့်ကံပို့ရနေတစ်ချက်တွားခြင်းဖြစ်ပါတယ်ဥပမာဆိုလိုချင်တာကfrom ကနေပြီးတော့ကျွန်တော်ကစားပါတော့ social ထားပါတော့ social ကနေပြီးတော့ China ချန်နိုင်ပေါ့ချန်နိုင်အိန္ဒိယကိုတွားခြင်းဒါပေမဲ့ via ပို့ကဘယ်ကနေ join မှာလဲစင်ကာပူဆိုစင်ကာပူပေါ့เนาะဒါမျိုးပြောခြင်းဖြစ်ပါတယ်အဲ့လိုမျိုးမှာဆိုရင်ဒီပို့တူပို့လေးကအလွန်အင်မတန်အတုံးဝင်ပါတယ်နောက်တစ်ခုကကျွန်တော်တို့ distance အလွယ်တကူ distance ရနေကျွန်တော် ETA အလွယ်တကူရပြီဘာကြောင့်လဲဆိုတော့ကျွန်တော်တို့ကမိတင်မောရဲ့အခြေအနေသိပြီးရကျွန်တော်တို့ speed ကလည်းကျွန်တော်တို့ကရထားပြီးရလေဟုတ်တယ်မလားကျွန်တော်တို့ loading condition မှာဆိုလို့ရှိရင်ကျွန်တော်ရဲ့ speed ကဘယ်လောက်နဲ့တွဲရမလဲဘာလဲ condition မှာဆိုဘယ်လောက်နဲ့တွဲရမလဲဆိုတော့သိပြီဆိုတာနဲ့ကျွန်တော်က ETA အလွယ်တကူရှာလို့ရအဓိက distance ရဖို့ပဲလိုပါဗောနော်ကဲအဲ့ဒါဆိုရင်ကျွန်တော်တို့ရဲ့appraisal အဆင့်ပေါ့နော်ကျွန်တော်တို့ APE ရဲ့အနေနဲ့ပြောမယ်ဆိုရင် appraisal အဆင့်ပေါ့ဆိုလိုချင်တာ confirm မဖြစ်သေးဘူးเนาะကျွန်တော်အခုဒီဥစ္စာမနေ့ပြန်မှာ confirm ဖြစ်မယ်တွားပြကမနေ့ပြန်မှာ confirm ဖြစ်မယ်ဒါပေမဲ့လို့ appraisal အဆင့်မှာသူကကျွန်တော်ကို distance အရင်တွက်ခိုင်းတယ် ETA အရင်တွက်ခိုင်းတယ်ကျွန်တော်ကဒါလေးကိုချက်ချင်းပဲတကယ်တော့9မိနစ်တောင်မကြာပါဘူးသူက9မိနစ်နေငါပြန်ဆက်မယ်ငါ့ကို distance တွက်ပြီး ETA တွက်ပြီးဆိုပြီးသူကတွက်ဟိုမေးခြင်းဖြစ်တယ်เนาะကျွန်တော် distance ETA တွက်ပြီးတယ်သူဖုန်းပြန်ဆက်တဲ့အခါမှာကျွန်တော်က distance တူကိုကဘယ်လောက်ရှိပါတယ်ငါ့ကို ETA က26ရက်နေ့မိနစ်8နာရီမှာထွက်မယ်ဆိုရင်ဂျင်ဆူးကိုspeed average speed 3.5 နဲ့သွားမယ်ဆိုရင်ဂျင်ဆူးကိုငါတို့29ရက်နေ့000မှာ local time မှာရောက်ပါမယ်ဒါလေးပဲပြီးသွားပြီဆိုရင်သူကကျွန်တော်ကိုထပ်ပြီးတော့ဂျင်ဆူးကနေပြီးတော့ကျွန်တော်ပူစာမက်ကိုဘယ်လောက်သွားလဲအဲ့ဒါဂျင်ဆူးကနေပူစာမက်ကို3300လို့3300 distance ကိုဒါကြတော့သူက ETA ဘာညာသူမမေးတော့ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကဒီ loading ပို့မှာဘယ်လောက်ကြာမှန်းမသိသေးဘူးလေနော်ဒါကြောင့်မလို့အဓိကသူက distance တူကိုပဲတွက်တယ်ဟုတ်ပြီ distance တူကိုတွက်ပြီးဒါဆိုလို့ရှိရင်ကျွန်တော်တို့ကကုန်တင်မှာဖြစ်တော့ loading condition မှာ min speed ဘယ်လောက်နဲ့ရလဲဆိုတော့ကျွန်တော်က speed က 11.5 ပဲရတယ်ဆိုတော့ဟုတ်ပြီတဲ့ဆိုရင်ပြီးသွားပြီဒါဆို distance ကျွန်တော်တူကို distance တူကိုပေးလိုက်တယ်ကျွန်တော်ရဲ့ average speed ပေးလိုက်တယ်โอเคနော်ကဲအဲ့ဆိုရင်ကျွန်တော်အခုဒီ appraisal အဆင့်လေးမှာကျွန်တော်တို့ပို့တူပို့တုံးပြီးတော့ဘယ်လို distance အလွယ်တကူရမလဲ ETA ဘယ်လိုရှာလို့ရမလဲဆိုတော့ကျွန်တော်ရှင်းပြပေးခြင်းဖြစ်ပါတယ်နော်ဒါ appraisal အဆင့်လေးပေါ့နော်ကျွန်တော်တို့ navigator အတိုင်းအလွန်အတုံးဝင်ပါတယ်ဒီပို့တူပို့လေးအားလုံးပဲနှစ်တက်ကြမယ်လို့မျှော်လင့်ပါတယ်တည်ကျင်တာလေးများရှိရင်လည်းကျွန်တော်ရဲ့YouTube channel ရတော့၎င်း Facebook page messenger ကနေတော့၎င်းကျွန်တော်တို့မေးမြန်းနိုင်ပါတယ်เนาะအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ပြောနေကြစကားအတိုင်းပဲဒီဗီဒီယိုလေးအဆုံးမတက်ခင်မှာကျွန်တော်တို့နိုင်ငံမှာဖြစ်ပျက်ကြုံတွေ့နေတဲ့ဒုက္ခအခက်အခဲပေါင်းမှအများဆုံးကင်းဝေးကျော်လွှားနိုင်ပြီးကျွန်တော်တို့လိုချင်တောင်းတတဲ့အနာဂတ်မြန်မာနိုင်ငံတော်စီအများဆုံးပြန်လည်ရောက်ရှိပါစေကျွန်တော်တို့မြန်မာရေချောင်းလောကလည်းဒီတက်မကဖွံ့ဖြိုးတိုးတက်ပြီးနိုင်ငံတကာမှာကျွန်တော်တို့ထိုးဖောက်ဝင်ရောက်နိုင်ပါစေအားလုံးကိုကျေးဇူးတင်ပါတယ်